ဒီကတော့ဝင်းမြတ်မြတ်သူဟာဆိုလို့ရှိရင်လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုတာကာလတခြားလုံးမှာဒါအကြက်တဲတွေကြားရတဲ့နေပြီးတော့ရုံးကန်ခဲ့တဲ့အမျိုးသားတွေကိုပြောကြည့်ရဲ့ထိတန်းကောင်းဆောင်သူဖြစ်ပါတယ်သူကိုဒီလွန်ခဲ့တဲ့ဂျပန်တွင်ကနေပြီးသွားခဲ့တဲ့ဒီကောက်ပွဲနဲ့ပတ်သက်ပြီးတော့အစရိအပြီးတော့သူများသိကျင်နေကြတဲ့ဒီစတမ်ပါလာဝင်တွေပါကြောင့်ဒီကောက်ပွဲမှာဒီဝင်း
ဒီကျွန်တော်တို့ရဲ့ဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အာမဏိတိုင်းအပါဝင်ပေါ့နော်ဒီအောင်နိုင်ရရှိမှုအခြေအနေတွေကဘယ်လောက်ရှိလဲအားရစရာကောင်းလားအဲ့ဒါကြီးပြောပြပါခင်ဗျာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအောင်နိုင်ရအောင်နိုင်မှုအခြေအနေရတော့ဒါ အဲ့ဒီပုံအောလိုက်ကြတာလေခင်ဗျာအဲ့ဒီပုံအောအချင်းအကြောင်းကတော့ဒေါအောင်ဆန်းစုကြည်ခေါင်းဆောင်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကသာလျှင်ဒီရဲ့မြန်မာနိုင်ငံကြီးရဲ့အကြတဲ့အမျိုးဆုံးတွေ့ကြုံနေရတဲ့အခြေအနေတွေကိုအပြောင်းအလဲပြုပေးနိုင်မယ်လို့ယုံကြည်တဲ့အတွက်ပုံအောလိုက်တာဒေါအောင်ဆန်းစုကြည်ကိုယုံကြည်လို့ပုံအောတာဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ခေါ
wing and my beer ring yay, Ubri so moy, check out Ubri bugging ye. Dito wa, the piano look to Amava. I didn't know the ma, the sima, the pina ye, young pina ubri pins ye, travel, Jacani, don't know the series, the solution, and Sanga can sign up Janet. Through a kisaga or the mother who's the way to treat down Uzabi Kisama Chilan, I think. Jang Nari Giza, take down Uzabi Kisama Chilan, I'm Lado Mizia, Migongo, Moho Pulo, where Jungji. Jang Naria, Dime, and Naga, the Gago, and Naga Gowns on Long Lady. Don't Sansuji, Pito, Bonotti, have you got wearing the same view? We have Visha Kanakama, the Abu Samu Company, Okra Tawu, Tanya Kama, the Yuan. အရင်ကြီးပေါ်ရွတ်တီပိနေတယ်မှာလေဒီမန္တလေးနဲ့လာရှုမှာတရားဥပဒေစိုးမွေးစင်တာတွေကိုနော်ရှေ့ပြေးစင်တာတွေဖွင့်ပို့ပြဆောက်တာဦးစီးလုံးဆောင်ခဲ့တာရှိပါတယ်ဒါနဲ့ဒါပေမဲ့ပြောင်းသွားမှာဒီစင်တာတွေကဟိုတော်တော်ရှည်ရပေါ်တော့ဖြစ်ပြီမယ်လေနောက်ပိုင်းလဲကြောက်ဒီအုတ်ချွေးပန်းနေပြီးတော့တရားသူကြီးမအားတာတို့နော်ဒီတရားကြီးဝန်ထမ်းတွေမအားတော့ဆိုတဲ့အကိစ္စနဲ့ဆိုတော့အဲ့ဒီဟ
ဆိုရဖြစ်မှာပဲဒါတွေဟာတွတ်တက်လက်လက်နဲ့အပြောင်းလဲတွေဖြစ်သွားမယ်လို့ထင်တယ်ဒီတိုင်းကတော့လုတ်ပိုင်ခွင့်ညီအလွန်နေပါတယ်လူငယ်တွေ2600လောက်မှာဒါခြေတက်လမ်းလျှောက်ပွဲတွေရှိတယ်ဒါเนาะဒီအကံပိန်းတွေရှိတယ်ပေါ့အဲ့တော့အဲ့ဒီကာလမှာမီဒီယာနဲ့ပြောလို့ရှိရင်ထောင်ကျတန်းကျပြည့်တဲ့ချိန်မှာအန်တီဒေါ်ဝင်းမြတ်ဆိုလို့ရှိရင်တော့ဒါပြင်မာဘီရဒူတော်မြတ်သိပါတယ်ကျွန်
ဒီပညာရေးကြောင့်ဒီပညာရေးနဲ့ပတ်သက်ပြီးတော့မှခုနဒီဒီဗီဗီเนาะဒါအခုကိုရေးနိုင်လို့အဖွဲ့ကြီးပါပဲအကြောင်းကအန်တီပလိုယီဆက်ကြရက်တယ်အဲ့ဒီတော့ကမြို့ဝမယ်ဆိုလို့ရှိရင်တော့ဒီ2000ဒီဒီဘင်းကလွတ်လာတဲ့အချိန်အားစပြီးတော့မှဒီဘင်းနဲ့ပတ်သက်ပြီးတော့မှခုနဒီဒီဗီဗီเนาะဒါအခုကိုရေးနိုင်လို့အဖွဲ့ကြီးပါပဲအကြောင်းသားတွေကနေဦးစီးပြီးတော့မှစောင့်ရက်နေတဲ့ ဒီသတင်းဌာနကြီးဆိုလိုက်တော့မမကြီးအကြောင်းတွေကိုတော်တော်လေးကိုပြုမယ်လင်းလင်းနဲ့ဟိုပြည်သူတွေအန်ကဘာတိအောင်လုတ်ပေးနိုင်တဲ့အနေအထားလေးတွေရှိတယ်အဲဒီအစပြီးတော့မှဒါအတန်နိုင်ငံသားအတန်လွှင့်ဌာနတွေနဲ့သတင်းဌာနတွေနဲ့အဆက်အသွယ်ရတယ်ဒီနောက်ပိုင်းကျတော့လည်းပဲဒီပြည်တွင်းအရေးပြည်တွင်းကိစ္စတွေဟာဆိုလို့ရှိရင်ဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်က နိုင်ငံရေးဟာလည်းလုံးဝငြိမ်သွားလိုက်တယ်ဒီဘင်းရင်ပြီးတဲ့အခါမှာအဲ့ဒီအချိန်မှာဒါဟာဆိုလို့ရှိရင်ပြန်ပြီးတော့မှနိုင်ငံရေးလှုပ်ရှားလာအောင်ဆိုတဲ့အသိစိတ်ဓာတ်နဲ့အန်ရီရီရှီမန်တိဘော်လေးပဲမြို့နယ်တွေကိုလိုက်ပြီးအစည်းအဝေးတက်မယ်ပြီးရင်ဒီမြို့နယ်တွေရဲ့အစည်းအဝေးကိုတက်တဲ့အကြောင်းအရာတွေကို
ဒီလိုမျိုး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 ဒီလ
ဒီနိုင်ငံလုံးမှာရှိတဲ့အဖွဲ့အစည်းအစင်းတွေနဲ့ နိုးနိုးစောစောနဲ့အလုပ်တွေပြန်ပြုံးမှလုံနိုင်လာတယ်လို့အဲ့ဒါလောက်အကျိုးရှိတာကိုသတိထားမိတယ်အဲ့လိုလေအကျိုးရှိအောင်ကြိုးစားပြီးလုပ်ခဲ့ခြင်းဖြစ်ပါတယ်ဒီအခုဒီဟန်ဒီတို့ဒီလိုမျိုးပေါ့ဒီစိုင်းနေစလို့ရှိရင်လေဒါစစ်စိုးတဲ့တုန်းကသိသိခံရတဲ့အခြေအနေမျိုးတွေကြီးဆို ဒီလိုမျိုးဖြစ်ပျက်ခဲ့ပြီးတော့ဘောနော်ဒါတာမန်ပြည်သူတွေရဲ့ကြားမှာတော့ပိဆက်သူဘောနော်ပိဆက်သူတွေများရှိပါတယ်ဆိုတော့အဲ့လိုလူမျိုးတွေဖြစ်ခဲ့ပြီးမဲ့အန်တီအနေနဲ့ဘောနော်ရုပ်ောက်ပွဲမှာဝင်ရောက်ရှင်ပြန်ရင်းမပြူတာလားခင်ဗျာအဲ့ဒါရုပ်ောက်ပွဲမှာရှင်ပြန်အခုဒီ2015အထွေထွေရုပ်ောက်ပွဲမှာဝင်ပြီးရှင်ပြန်ငွေမပြူတာကတော့ပြောရမယ်ဆိုလို့ရှိရင်ကတော့ဒီဖော်မလေးပ
ဒီကိုအောင်နိုင်ရေးအစည်းအဝေးတွားတဲ့အခါမှာကျမတို့ရဲ့ခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကဒုံဝင်းမြားအစ္စလမ်သာသနာဝင်တွေကိုတနင်္ဂနွေနေ့လိုက်စီယုံရမယ်နိုင်ငံအနှံသွားရမယ်ယူကောက်မခံပါနဲ့လို့ပြောတဲ့ပုံမှာကျမတို့ခေါင်းဆောင်ရဲ့စီမံမှုကိုနာခံပြီးတော့မှစက်ကိုရဲ့နေ့မှာတော့ပြန်ပြီးတော့မှဒီကိုတင်ထားတဲ့လွှတ်တော်ကိုယ်စားလှယ်လောင်းရှောက်လောက်ပြန်ပြီးယူသိမ်းလိုက်ပါတယ
ဒီပညာရေးကြောင့်ဒီပညာရေးအဖွဲ့ဝင်ဆိုပြီးတော့အနေဒီပေါ်မှာဒါမြင်တဲ့လူတွေရှိတယ်ဒါဆိုပါတီစုံစနစ်ကိုကျင့်သုံးတဲ့နိုင်ငံမျိုးမှာဘာသာပေါင်းစုရဲ့နိုင်ငံမျိုးမှာဒါမျိုးဖြစ်တင်လာဆိုပြီးတော့ဒါရေရှိကိုအကျိုးမျှော်ပြီးထောက်ပြလူတွေရှိပါတယ်ဒါလည်းမမအောင်လို့ကျွန်တော်မြင်ပါတယ်ဆိုတော့အဲ့တော့ဒီလိုမျိုးအစ္စလာမ်ဘာသာဝင်တွေဒီယူကောက်ပွဲမှာမပါဝင်ခွင့်မရတဲ
အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဥယင်ထိန်ကိုယ်တိုင်လည်းအမင်းရှိသွားပါတယ်အရေချင်းရှိတဲ့မွတ်စလင်လွှတ်တော်ကိုယ်စားလေလောင်းတွေကိုခြံခဲ့ရတယ်ဆိုလို့မိန့်သွားပါတယ်အဲ့တော့အကြောင်းရင်းကတော့အမျိုးသားဒီမိုကရေစီအဖွဲ့ရဲ့အကြတဲ့တစ်ခုဘာအကြတဲ့တော့ဆိုတော့မဘာသာလွှမ်းမိုးမှုအကြတဲ့ မမသားကပြုံးသားအမျိုးစုံနဲ့NLD ကိုဒါတိုက်ခိုက်တဲ့ကံမှာဘာသာရေးကိုခုတုံးလုပ်ပြီးတော့မှတိုက်ခိုက်တယ်အဲ့ဒီအကြတဲ့ဒီအချိန်ကြီးမှာလည်းပဲနိုင်ငံရေးကထိလွယ်ရှလွယ်နိုင်ငံရေးဖြစ်နေတယ်တကယ်လို့အစ္စလာမ်သာသနာဝင်တွေဟိုသာထည့်ခဲ့တယ်ဆိုရင်လည်းပဲဘယ်လိုပုံစံများအခြေအနေစိုးစားမလို့ဆိုတာခေါင်းဆောင်တွေကစိုးရိမ်ပုံရပါတယ်ဒီအပေါ်မှာခေါင်းဆောင်တွေနေရာတင့်တော်သလို စီမံလိုက်ပုံရပါတယ်ဒါကြောင့်မလို့အစ္စလာမ်သာသနာဝင်နေရာဆိုလို့ရှိရင်အခု2015ခုနှစ်မှာလွတ်တော်ကိုယ်စားလှယ်အနေနဲ့တယောက်မှမပါခဲ့ပါဘူးအဲ့တော့တခြားလူတွေကလည်းမှတ်မှားတဲ့အပြစ်တင်တဲ့ဒီမိုကရက်တစ်ပါတီဖြစ်ပြီးတော့မှဒလုံးပန်းဘာသာဆုံးမပါရခေါင်းလားဆိုတာအပြစ်တင်ပါတယ်သို့တော်လည်းပဲခေါင်းဆောင်နေအနေနဲ့ကဘာသာရေးပါတီမှာလည်းပဲဘာသာရေးခွဲခြားတယ် ပုဂ္ဂိုလ်မဟုတ်ပါဘူးသို့တော်အခြေအနေအရအခုလိုပဲအစ္စလာမ်ကင်းစင်ရေးကိုလုတ်ခဲ့ရတယ်လို့အဲ့လိုပဲမြင်ပြီးတော့မှဝင်းနေတာတခုကတော့ဗမာလူမျိုးအစ်စ်တွေပဲအစ္စလာမ်သာသနာကိုးွယ်တာနဲ့ပဲဒီကနေ့မဘာသာဆိုတဲ့အုပ်စုနဲ့အပေါင်းပါတွေအာနေပြီးတော့မှဒါဟာဆိုဗမာလူမျိုးအစ္စလာမ်သာသနာကိုးွယ်တဲ့အတွက်ဗမာမဟုတ်ဘူးဆိုတဲ့ပုံစံနဲ့သတ်မှတ်ခြင်းကိုခံရတယ်ဒါ
ပြည်ပနိုင်ငံရေးကြောင်းဒီပညာရေးအနာရပါတီဖြစ်သူကယက်တီတော့မှာဖြစ်တယ်ဆိုတော့အဲ့ဒီလိုမျိုးယက်တီတွေကမှာပြင်ပမှာရှိတဲ့လွတ်တော်ပြင်ပနိုင်ငံရေးသမားတွေပြင်ပလွတ်တော်ပြင်ပဒီတက်ကြွထူချားသူတွေနဲ့အန်ဒီလိုဘယ်လိုမျိုးဟိုပေါင်းဆက်ပြီးတော့လုပ်ဖို့ရှိတယ်လဲ အခုဒီပြီးခဲ့တဲ့ဒီ2000နှစ်နောက်ပိုင်းမှာဆိုတာလည်းပဲလွှတ်တော်ထဲမှာလွှတ်တော်နိုင်ငံရေးကိုလွှတ်တော်ကိုယ်စားလေလုပ်ကြတယ်ပြီးရင်ကိုယ်သက်ဆိုင်ရာမြို့နယ်တွေကိုဆင်းလာပြီးတော့မှာသက်ဆိုင်ရာမြို့နယ်တွေနဲ့ချိတ်ဆက်တယ်တိုင်းနဲ့လာပြီးတော့မှာတွေ့ဆုံတယ်လုပ်ဆရာကိုင်းစရာတွေကိုဒီအောက်ခြေရဲ့သတင်းတွေကိုသူတို့ယူတယ်လိုအဒေါအောင်ဆန်းစည်းကြီးကိုတင်ပြတယ်ပြီးတ
ပြည်ခဲ့တဲ့ပြဿနာပေါင်းတောင်းချောက်ဆောင်မဟုတ်တန်းချောက်ဆောင်ဖြစ်နေတယ်မှန်ပါတယ်မှန်ပါတယ်ဒီပြဿနာတွေကိုမှာနင်းနာပြည်ပြအများကြီးဖွဲ့ချုပ်ရတယ်ပြီးတော့မြန်အာနာလက်ဝယ်ရရင်ဘယ်လိုမျိုးကုစားဒါကတော့ကျမတို့ရဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်လွတ်တော်ကြီးပေါ်ပေါက်လာပြီဆိုလို့ရှိရင်ဒါကျမတို့ရဲ့ခေါင်းဆောင်ထောင်ဆန်းသူကြီးဟာလွတ်တော်အမတ်တင်နဲ့လွတ်တော်ထ
အခုဆိုလို့ရှိရင်လူမှုကွန်ရက်အမှန်တရားကြီးပြန်ပြီးတော့လူကြီးတွေတူငယ်တွေတော့တွန်းလာမှာဟိုအမုန်းတရားပြန်ပွားမှုပေါ့နော်အစ္စတန်ဘာသာတခိုက်တာရှိတယ်ပြီးအများကြီးဖွဲ့ချုပ်ကိုတတ်တွဲပြီးတခိုက်တာကျွန်တော်ဖတ်ဆိုတော့အဲ့တော့ဒီအမုန်းတရားပြန်ပွားမှုတွေကိုဒီလွန်ခဲ့တဲ့အခုလက်ရှိအစိုးရလက်ထက်မှာကောင်းကောင်းနှိပ်ကွပ်တာကျွန်တော်တို့မတွေ့ရဘူးလေအဲ့ဒါနဲ့ပတ်သက်လို့အန်တီတီ
ောင်လည်းပဲဒီအမုံတရားဖန်တီးနေတဲ့ပုံကူတွေကနေပြီးတော့မှအမြင်နှံဖန်တီးနေတယ်ဒါတွေကတော့မြင်တယ်လေတက်ဆိုင်ရာအာဏာပိုင်ကနေဒါဟိုဖိဖိစီစီအရေးယူမယ်ဥပဒေစိုးမိုးမယ်ဆိုဒါတွေဘာမှရှိစရာအကြောင်းမရှိဘူးအခုဟာအဲ့လိုမရှိတဲ့အပေါ်မှာဒီလိုမျိုးအမုံတရားတွေဖန်တီးတာတွေကအောင်မြင်နေတယ်ဒါကလည်းပြောရမယ်ဆိုရင်ကတော့တနည်းအားဖြင့်ပြောရမယ်ဆိုရင်အမုံစကားဟာအစ္စလာမ်သာသနာဝင်ကိုပဲအသုံးချပြီးတော့မှအမုံစကားတွေဖန်တီးနေတာပဲအဲ့တော့ NLD ဟာဆိုရင်မွတ်စလင်ပါတီဖြစ်တယ်အစ္စလာမ်တွေအများကြီးပါတဲ့ပါတီဖြစ်တယ်အစ္စလာမ်တွေထောက်ခံတဲ့ပါတီဖြစ်တယ်ဆိုပြီးတော့မှတနည်းအားဖြင့်ပြောရမယ်ဆိုရင်တော့ဒါဘာသာရေးကိုခုလုံးလုပ်ပြီးနိုင်ငံရေးနည်းအရဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုတိုက်ခိုက်တဲ့အလုပ်ကိုလုပ်နေခြင်းပဲဖြစ်ပါတယ်NCA ခေါ်တဲ့ဗောတနိုင်ငံလုံးပြစ်ခတ်တက်ခိုက်မှုကြဈေးစာချုပ်ကဒါရှစ်ဖွဲ့နော်တမတ်ထုတ်ပြီးသားဆိုတော့နိုင်ငံရေးစနစ်ဘွဲတွေကဥပပေါင်းနေဆွေးနေကြပြီမှန်ပါရဲ့ဒေါ်အောင်ဆန်းစုကြည်ကလည်းသူဥဆောင်မယ်လို့ပြောတာနိုင်ငံရေးစနစ်ဘွဲကိုဒါယူကဝယ်မတိုင်ခင်နဲ့ပြောတာဆိုတော့ငင်းငိုင်းနဲ့ပတ်သက်လို့အန္တရာယ်သဘောထားဘယ်လိုရှိပါသလဲငင်းငိုင်းနဲ့ပတ်သက်လို့ကတော့အခုရှစ်ဖွဲ့လက်မှတ်ထိုးတယ်ဒါပေမဲ့ပြည်သူလူထုရဲ့အားလုံးရဲ့အတောင်ကိုပြောရမယ်ဆိုရင်တော့ဒီလိုခွဲခြားလုပ်လို့မရဘူးလက်နက်ကန်တိုင်းရင်းသားတွေအဖွဲ့စုံပါတဲ့လက်မှတ်ထိုးတဲ့လုပ်ငန်းကြီးကနေပြတော့မှတစ်စင့်မှပဲဒါကယာယီအပြစ်ခတ်ရဆဲတဲ့လက်မှတ်ကိုထိုးမယ်ပြီးလို့ရှိရင်အများကြီးစပွဲဝဲမှာဆွေးနွေးရအောင်ပါဥမာတပ်ပိုင်းဆိုင်ရာတွေလည်းအများကြီးညှိရအောင်ပါမြင်သလောက်တော့အရင်ဆွေးနွေးလာခဲ့တာတွေဥမာဟလာဟိုဆွေးနွေးပြီးတာနဲ့တပြိုင်နဲ့လက်မှတ်ထိုးပြီးတာနဲ့တပြိုင်နဲ့ဟိုဟာရင်ပေါ့လက်နက်ကင်တိုင်းရင်းသားတွေကလက်နက်တွေဖြုတ်ရမယ်ဒီစမ်လုပ်ရမယ်ဒါကတော့ပြည်သူရဲ့အတောင်ကိုပြောတာပေါ့နော်ဘယ်လိုလုပ်ပြီးလုံနိုင်မလို့ဥမာကကချင်းကဘိုလ်ချုပ်ခုံမဥခုံမချက်ချင်းဖြစ်မသွားနိုင်ဘူးလေဒါကသူတို့လည်းဘိုလ်ချုပ်အဆင့်ရှိတယ်ဟဲ့လားဒီကလည်းဘိုလ်ချုပ်ကြီးတွေရှိတယ်သူတို့လည်းပဲကိုယ့်ရဲ့တိုင်းရင်းသားအရေးအတွက်ကိုလက်နဲ့ကင်ရတာဓာတ်ငူညီမြရေးကိုရချင်တဲ့အတွက်သူတို့ကိုယ်တိုင်လည်းပဲငင်းညာရေးကိုအများကြီးလိုချင်နေတယ်အဲ့တော့ဒါကိုပြည်လျောင်မဲ့ညှိရမှာပေါ့အဲ့တော့ခုနကတိုင်းရင်းသားအဖွဲ့ဘောင်းစုံကနေတညီတညွတ်ထဲညီညီညွတ်ညွတ်နဲ့လက်မှတ်ထိုးပြီးပြီလားဆိုတော့မှဒီလိုလက်မှတ်ထိုးပြီးတဲ့အချိန်မှာဇပွဲပိုင်းမှာအများကြီးဆွေးနွေးစရာတွေရှိပါတယ်အဲ့လိုဆွေးနွေးမှုတွေပြီးမှညှိနှိုင်းပြီးတော့မှနောက်ဆုံးမိတ်တနိုင်ငံလုံးမှာတမတော်ဟာတရက်ထဲရှိဖို့ဟာစူးစမ်းယူရမှာပါဒေါအောင်ဆန်းစုကြည်ကတော့ဒီရဲ့ညီညာရေးဆွေးနွေးပွဲတွေမှာပါဝင်ဝင်မရခဲ့တာဒါပေမဲ့ဒီကနေ့တော့ဖရဲသခင်အလိုသူသွားပါပြီဒေါအောင်ဆန်းစုကြည်ကမဲအပြတ်တနိုင်တဲ့အပေါ်မှာဒီကိစ္စတွေဟာဒေါအောင်ဆန်းစုကြည်ဖြစ်တဲ့ဝင်ဝင်ပါလို့ရသွားပါပြီဘိုလ်ချုပ်ခွန်မော်ကချင်းဘိုလ်ချုပ်ခွန်မော်ကိုရံအားလည်းပဲဒေါအောင်ဆန်းစုကြည်ဟာဒီငင်းညာရေးထဲမှာပါဖို့လိုတယ်ဆိုတဲ့အကြောင်းကိုသူဆန္ဒကိုလည်းဖော်ပြထားပါတယ်ဒါဆိုလို့ရှိရင်အန်တီတို့ဒီရှင်းလင်းလုံးပြီးနော်ဒေါအောင်ဆန်းစုကြည်နိုင်ငံစီမင်းဘော်တက်လာတဲ့ကစပြောတဲ့ပြည်စုံဆွေးနွေးရေးဆိုတဲ့ဟာကဒီနေ့မနေ့လွန်ခဲ့တဲ့3ရက်လောက်ကယူကပွဲမှာဒါအားပြလိုက်တယ်ဆိုမှန်ပါတယ်ဒေါ်အောင်ဆန်းကြီးအစအဖွဲ့ချုပ်ကြီးတူထောင်ကတည်းကအမျိုးသားပြန်လည်တင့်မြရေးဆိုတာပြည်ရင်းညင်ညာရေးပါပဲပြည်ရင်းညင်ညာရေးဆိုတာတိုင်းရင်းသားတွေကိုတွေ့ဆုံဆွေးနွေးရေးပါပင်လုံးညီလာခံညီကဲတို့ညီလာခံညီတစ်ခုခေါ်ပြတော့မှညင်ညာရေးအကောင့်ထဲဖော်ရမှာပါဝင်းစားစရာပါဒီနေ့အဲ့ဒါကိုစပြီးခြေလန်းစရတော့မယ်ဆိုတဲ့လက္ခဏာပါပဲဒီနေ့ဒေါ်အောင်ဆန်းကြီးရဲ့ NLD ဟာ90ရာခိုင်နှုန်းကျော်အောင်နိုင်သွားတယ်ဆိုတော့ဒါပြည်သူလူအားလုံးလည်းပဲဝင်းစားကြပါတယ်